ဘောက်ဂျန်ဆက်ရှိအခန်းငယ်30ရာနေစာဖတ်မယ်ဖို့သူတို့တွင်တပားကလည်းဖွားချိန်စိတ်တော့ခါငါသည်တင်းစီတို့ဆက်ဆက်ပြန်လာအုံးမီထိုခါတင်းမယာဆာရာသည်တားကိုရလိမ့်မည်ဟုပြောဆိုဤထိုတို့ဆိုသူတို့၏နောက်၌တကားဝနာမှာဆာရာရှိတော့ကြောင့်ထိုစကားကိုကြား၏ထိုခါအာဗြဟံနှင့်ဆာရာသည်အသက်အရွယ်ကြီးရင်းလာပြီဆာရာသည်မိမာတို့၌ဥတုရောက်မည်ရှိသည့်အတိုင်းမရောက်ပြီ ထိုကြောင့်ဆာရာကငါလဲအိုပြီငါတခင်လဲအိုပြီတို့ပြည့်၍ငါတို့သည်ပျော်မွေ့ခြင်းရှိလိမ့်မည်လို့ဆိုလျက်တိတ်ဆိတ်စွာရဲလေ၏ငါတခင်လဲအိုပြီတဲ့ငါလဲအိုပြီဒီအရွယ်ကြီးမှငါတို့ပျော်နိုင်အောင်မလားငယ်တုန်းကရောပျော်နိုင်ခဲ့လားမပျော်နိုင်ခဲ့ဘူးကလေးမရအိုးကတော့ပျော်နိုင်သေးလားမရဘူးအသက်အရွယ်ကြောင့်ဒါပေမဲ့ကျွန်တော်တို့က အတ30ရွယ်တွေကိုပြန်သွားစေတယ်အဲ့တော့ဒီ prophetic word က prophet ပြုချက်တဲ့သတင်းစကားက time နဲ့မှာအလုပ်မလုပ်ဘူးသင်ကprophet ပြုချက်ကို time နဲ့သွားထည့်လိုက်ရင်အဲ့နကွာ fit မဖြစ်ဘူး prophet ပြုချက်က time နဲ့ဘာမှမဆိုင်ဘူးဘာလို့ဆို prophet ပြုချက်တဲ့သတင်းစကားနဲ့ပဲမှာ time ရှိဘူးအချိန်ဆိုတာမရှိဘူး အတင်းအချိန်နဲ့သွားဖစ်လို့ရင်သူတို့နေရာကဖစ်မဖြစ်ဘူးအတင်းဘာလို့လဲဆိုတော့ဒီပရိုဖက်ဖြစ်တဲ့အတူအတင်းထိုင်းနဲ့မှာနေမလားပရိုဖက်စီထဲမှာနေမလားအတင်းဘက်ကလန်ဒါထဲမှာနေမလဲအတင်းဂရီဂိုရီယန်ကလန်ဒါမှာနေမလားပရိုဖက်တစ်ကလန်ဒါထဲမှာနေမလားဒီဖေဗူအာရီလဟာပရိုဖက်တစ်ကလန်ဒါဖြစ်တယ်ဒီလဟာကောင်းကြီးရမယ်လားဒီလဟာနတ်ဆတော်ဘိသိရမယ်လားသင်ပေါ်ထဲမှာမဖွားမြင်သေးတာတွေဖ
ထဲမှာကျွန်တော်တို့ရောက်နေတာ hallelujah တင်းကျွန်တော်ဒီနေ့မှာ prophetic calendar တွေကိုပြောင်းလာစေခြင်းတယ်ကျွန်တော်အိမ်မှာသုံးတဲ့ calendar ဖြစ်တယ် hallelujah prophetic calendar ဒီလနှစ်စပိတ်သေးရမယ်ဆာရာကပြောတယ်ငါတို့နှစ်ယောက်ကအသက်ကြီးပြီအာဗြဟံကလည်းငါလည်းအသက်ကြီးပြီဆာရာလည်းအသက်ကြီးပြီထိုအခါအာဗြဟံနဲ့ဆာရာငါတို့ကအသက်အရွယ်ကြီးရင်းလာပြီငါတို့ကမိန်းမတို့၌ဥတုရောက်မြဲရှိသည့်တိုင်မရောက်မီဒီအချိန်မှာတို့အထဲမှာကလေးမွေးဖို့မဖြစ်နိုင်တော့အာဗြဟံရဲ့ organs ကလည်းဒီအတွက်မလုံနိုင်တော့ဆာရာရဲ့ organs တွေကလည်းဒီအတွက်အလုံးမလုံနိုင်တော့ငါတို့ဒီအရွယ်ကြီးမှာငါတို့ပျော်မွေ့ခြင်းရှိပါဦးမလားဘုရားသခင်ကတင့်ကိုလူတွေဒီနာရီဒီမိနစ်မှာမပျော်နိုင်ပေမဲ့တင့်ကိုပျော်နိုင်စေဦးမယ်ဒီနာရီဒီအရွယ်ဒီ time ကငါတို့ကလေးမရနိုင်မဲ့ time ဖြစ်သွားပြီဒါမဲ့ prophetic word ကလာချင်ညာပြီအိမ်မှာဒီနေ့တင့်အိမ်ကိုလည်း prophet ဖြစ်တဲ့တင်စကားကျွန်တော်ကြည်ညာပြီတင့်ရဲ့ဒီ time ကပျော်ငွေ့ခြင်းရှိရလိမ့်မယ်ပျော်ငွေ့ခြင်းတင်ရှိရလိမ့်မယ်တဘွားလုံးမပျော်ခွဲဘူးပြီမဲ့ဒီအသက်60မှာပျော်စေဦးမယ်တဘွားလုံးမပျော်ခဲ့ပြီမဲ့ဒီအသက်100အရွယ်မှာပျော်စေဦးမယ်ဖခင်တခင်ရဲ့နင်နမိတ်မှာနောက်ကျတယ်ဆိုတာမရှိဘူးဒီ time ကိုကျွန်တော်က prophetic နဲ့ manipulate ပြန်လုပ်တယ်ဒီ February ကို prophetic word နဲ့ manipulate လုပ်တယ် Gregorian calendar ကို prophetic calendar နဲ့ manipulate လုပ်တယ်ထိန်းချုပ်တယ် control လုပ်ထားတယ်ကျွန်တော်က prophet ပြုပြီငါတို့ဒီအချိန်ဟာပျော်မွေ့ရမယ့်အချိန်ဆာရာဘဝကလေးမရခဲ့ဘူးအာဗြဟံဘဝကလေးမရခဲ့ဘူးအာဗြဟံဣရှမေလတော့မွေးဘူးလေမေဆာရာရဲ့ဝမ်းကကလေးမဖွားမြင်နိုင်ဘူးဒါပေမဲ့ prophetic word က manipulate လုပ်လာတဲ့အချိန်တင့်အိမ်ကို prophet ပြုချက်တွေလာပြီးထိန်းချုပ်ပါစေ prophet ပြုချက်ကတင့်ချောက်တွေကိုထိန်းချုပ်ပါစေတင့်အုံနောက်ကိုထိန်းချုပ်ပါစေသင်ရှာကိုထိန်းချုပ်ပါစေ hallelujah သင်အတွေးခေါ်တွေကိုထိန်းချုပ်ပါစေညညမအိတ်ခင်မှာ prophet ပြုချက်တွေကသင်အတွေးတွေကိုထိန်းချုပ်ပါစေလောကရဲ့အတွေးခေါ်တွေကထိန်းချုပ်ပြီးအိတ်ပြောသွားတာမှာဖြစ်ပါစေ prophet ပြုချက်ကပြန်ထိန်းချုပ်ပါစေ hallelujah အမျက်မပြေပဲနေမဝင်စေနဲ့ညကိုဒီနေ့မှာ prophet ပြုချက်မတွေးပဲမအိတ်ပါနဲ့ prophet ပြုချက်သတင်းစကားတွေကိုတွေးပြီးပါဇက်ကပြောပြီးမှအိတ်ပါဘာဖြစ်လို့ဆိုတော့သင်ဘဝကို prophet ပြုချက်ကထိန်းချုပ်ပါစေယေရှုနာမ၌ခြင်းညာတယ်ဒီမှာရှိသည်ဒီလထဲမှာနှစ်ဆသောဖိတ်သိက်ကိုမြင်ခြင်းယင်နှစ်ဆသောကောင်းကြီးကိုမြင်ခြင်းယင် prophet ပြုချက်ကသင်ဘဝကိုထိန်းချုပ်ပါစေသင်ခြေထောက်ကိုထိန်းချုပ်ပါစေသင်လမ်းမဲ့လမ်းက prophet ပြုချက်ထိန်းချုပ်တဲ့လမ်းကိုပဲသွားပါ hallelujah အာဗြဟံနဲ့ဆာရာကို prophet ပြုချက်ကရောက်လာပြီမင်းတို့ကလေးရလိမ့်မယ်ဖွားချိန်စီးတဲ့ခါငါတို့ပြန်လာကြမယ်မွေးမယ်လို့လာပြောတယ်အာဗြဟံအထက်မှာမွေးနိုင်တဲ့အစွမ်းမရှိတော့ဘူးအဲ့တော့အာဗြဟံနဲ့ဆာရာကငါတို့အိုပြီတဲ့အတိတ်ပြာငါတို့တေးပြီငါတို့ရဲ့ organs တွေတေးပြီငါတို့မွေးနိုင်တဲ့အရွယ်မဟုတ်တော့ကျွန်တော်တို့ဘုရားသခင်
God of resurrection ဖြစ်တယ်။ထမြောက်တဲ့ဘုရားဖြစ်တယ်။ဘုရားကအာဗြဟံကိုတောင်ထမြောက်စေတယ်။အာဗြဟံရဲ့အထင်မှာရှိတဲ့ကလေးဖွားမြင်စေနိုင်တဲ့ system အကုန်လုံးကိုဘုရားပြန်လည်ပတ်စေတယ်။ဆာရာရဲ့အထင်မှာအကုန်ပြန်လည်ပတ်စေတယ်။အကုန်ပြန်ထမြောက်စေတယ်။တင့်အထင်မှာတည်နေတဲ့အရာတွေပြန်ထလာဖို့အတွက်ဒီလမှာကြီးညာတယ်။ဒီလမှာအကုန်ပြန်ထလာမယ်။ယေရှုခရစ်နာမတော်၌ထလာမယ်။ hallelujah.ဒါဆိုအာဗြဟံအထက်မှာမျိုးစေ့ရှိတယ်။အာဗြဟံကဟာဂရနဲ့တော့မွေးသေးတယ်။အာဗြဟံထဲမှာမျိုးစေ့ရှိတယ်။မေဆာရာရဲ့ဝမ်းကတည်တယ်။အခုပရောဖက်ပြုချက်ကအာဗြဟံရဲ့မျိုးစေ့ကိုမနီပူလေးလုပ်လိုက်ပြီ။အခုဒီမျိုးစေ့ကပရောဖက်တင်နဲ့သွားတော့မှာ။ဟာလေလုယာ။ဒီမျိုးစေ့ကယိုယိုမျိုးစေမို့တော့ prophetic seed ဖြစ်သွားပြီအခုကျွန်တော်တို့ကြီးညာတဲ့စလုံးတွေကယိုယိုစကလုံးမို့တော့ prophetic word တွေအခု prophetic word ကအခုစာရာအထဲကိုသွားပြီစာရာရဲ့ဝမ်းကတည်နေတာဒီမျိုးစေကလာလဲမျိုးကမအောင်နိုင်ဘူးဘာဖြစ်ဆို ground ကတည်နေတယ်မြေကမြေဩဇာအစ်မပြေဘူးစာရာကဒါပေမဲ့မျိုးစေ့အာဗြဟံထဲမှာရှိတဲ့မျိုးစေ့ကအခုပရောဖက်ပြုချက်နဲ့အတူစာရာအထဲကိုပြန်သွားပြီအခုစာရာရဲ့တည်နေတဲ့ organ စေအရာခသိမ့်စာရာရဲ့ဝမ်းကိုဘာပြန်လုပ်ပြီဆို revive ပြန်လုပ်ပြီနိုးထလာစေပြီလန်းစန်းလာစေပြီဒီနေ့မှာတင့်ကိုဘုရားသခင်ကတင့်ရဲ့မျိုးစေ့တည်းတင့်ဘဝရဲ့ဒီနေ့စကလုံးတည်းတင့်ဘဝရဲ့ရှင်သန်ခြင်းတည်းတင့်ရဲ့ destiny ဟာဒီနေ့ဘယ်နေပေမှာတည်နေတည်းလေပေမြေကတည်ဘယ်နိုင်ငံမှာနေလို့တင်ရကိုကိုကိုရှုံးနေတယ်လို့ထင်နေတယ်ရောက်တဲ့နေရာမှာဣဇမွေးလာမယ်။ဘာကြောင့်လဲဆိုတော့ prophet ပြုချက်နဲ့ဒီမျိုးစေ့ရသွားမှာ။အခုစာရာအထဲကိုဝင်လာတော့မယ်မျိုးစေ့ကရိုးရိုးမျိုးစေ့မဟုတ်ဘူး။ hallelujah prophetic word ဖြစ်တယ်။ပြန်ထအောင်ထလာစေမယ်။ဒီကလေးကမွေးကိုမွေးလာမယ်။ကိုဝင်ဆောင်ကိုဆောင်ရမယ်။ယေရှုနာမ၌တင့်ထဲမှာကိုဝင်ဆောင်ခြင်းရှိဖို့ကောင်းချီးပေးတယ်။ hallelujah တင့်ထဲမှာကိုဝင်ဆောင်ခြင်းရှိဖို့ကောင်းချီးပေးတယ်။ယေရှုနာမ၌ကြီးညာတယ်